အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ခင်မအုပ်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပြမယ်ကျွန်တော်ဒီနေ့သင်ပြပေးမယ်သင်ခန်းစာလေးကတော့ခိုင်မတ်စတာဗီဒီယိုအက်ဒီတင်သင်ခန်းစာငါးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ခိုင်မတ်စတာဗီဒီယိုအက်ဒီတင်သင်ခန်းစာတွေမှာဆိုလို့ရှိရင်ပေါ့နော်ဒီခိုင်မတ်စတာဗီဒီယိုအက်ဒီတင်ထဲမှာပါတယ်ဒီ tools တွေအကြောင်းကိုကျွန်တော်ကနေပြီးတော့ပြောပြခဲ့ပြီးဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်မီဒီယာတွေလေယာတွေအကြောင်းရယ်ပြီးတော့ recording တွေပြီးတော့ audio ဘိုင်းတွေအကြောင်းကိုကျွန်တော်ကနေပြီးတော့အသေးစိတ်ပြောပြခဲ့ပြီးဖြစ်ပါတယ်အဲ့ဒီဗီဒီယိုတွေကိုမကြည့်ရသေးဘူးဆိုရင်တော့ကျွန်တော် description မှာ link ထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေတဆင့်အဲ့ဒီဗီဒီယိုတွေကိုသွားကြည့်လို့ရပါတယ်ခင်ဗျာ ဟုတ်ကဲ့ပါကျွန်တော်ဒီပြီးတော့ဒီဗီဒီယိုမှာပြောပြပေးမယ်တခြားကြံသေးတဲ့ပုံတော့ဒီခိုင်မတ်စာထဲမှာကြံသေးတဲ့တခြားဖီချာတွေအကြောင်းကိုကျွန်တော်ကပြောပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ကြံသေးတဲ့ဖီချာတွေကတော့ဘာတွေပါမလဲဆိုတော့ဒီနေရာမှာပေါ့နော်ဒီဟာဒီကျွန်တော်ဒီဘေးဖက်မှာကျွန်တော်ထောက်ပြထားတဲ့နေရာလေးပေါ့နော်ဒီဒီဟာလေးကဘာလေးလဲဆိုတော့ပေါ့နော်ဒီကိုယ့်ရဲ့ဗီဒီယ
Lena, the Garziga, Sambo, Pumido, Toa, Lupibare.
ဒီနေရာမှာကျွန်တော်တို့ကနေပြီးတော့ဒီလေယာကိုကျွန်တော်တို့ကမလိုရှင်ဘူးပေါ့နော်မလိုရှင်ဒီမှာဖြတ်လိုက်လို့ရပါတယ်ဒါမှမဟုတ်လေမဖြတ်ရှင်ဘူးဆိုရင်ဒီမှာအန်ဒူးဆိုတဲ့ဟာလေးကိုနှဲလိုက်လို့ရှိရင်သူကနေပြီးတော့ဒီသူ့ရဲ့ပုံစံတစ်ခုပုံစံအတိုင်းကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ကပြန်လိုရှင်နေဆိုရင်ဒီမှာအောက်ကဟာအောက်ကဟာလေးရီဒူးဆိုတဲ့ဘတ်တန်လေးပေါ့န
General Rani will bounce and you know, don't you lure away. General Uma the cool ten that mean down Yaba Makina. General Tennisha Pia on the background who sincerely limped their background who you like by me. It already a delay a lego general Balo Luyalis or Yaba Makina. Didn't lay a lema solution in Dima, delay a lego towel like their carbono, delay a lego towel like their carmadinia ma. ตอปုံစံလိုမျိုးတူးစ်လေးတစ်ခုကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီတူးစ်လေးကိုနှိပ်ပြီးတော့ကျွန်တော်တို့လိုသလိုဒီလေယာလေးကိုထိန်းချုပ်လို့ရပါတယ်ဥပမာဒီလေယာလေးကိုကျွန်တော်တို့ကနေပြီးတော့အဲနီမေးရှင်းပုံစံမျိုးပေါ့နော်လုပ်ရှင်နေဆိုလို့ရှိရင်ဒီလေယာလေးကိုကျွန်တော်တို့ကနေပြီးတော့ဒီလိုအတီးလေးတစ်လုံးရအောင်လုပ်လိုက်မယ်ပေါ့နော်ဒီကီးလေးကိုနှိပ်လိုက်တာနဲ့ဒီနေရာနေမှာအနီရောင်အတီ
upon the layer to cushion zigo, the belly ago, upon Matame, belly ago, out Matame, so I was another dinia, the Halirine, the Tonoro, Pouncing the Tonoro to Abon Leao, a portation in it, among our church in Eliao, Salalo Lime, Salalo Biro, the second Leton Zago Nebido, outward church in the solution, the Halelo Lelucin, the Aguya Wamebono, the Halelo Lelucin, Erilia, Apo Yalame, the Halelo Lelucin, the Eriliaga, Leare, a Colonia, a Bosongo Yalame Bono, the Halea or the Leare, a Colonia. ဒီဟာလေးကတော့ဒီလေယာတွေအကုန်လုံးရဲ့နေပြီးတော့အောက်ဆုံးကိုရောက်သွားမှာပေါ့နော်ဒီဟာကကြတော့နေပြီးတော့ဒီလေယာတွေကိုဒီလေယာတွေအများကြီးရှိတဲ့အခါကြတော့ကျွန်တော်တို့အဲ့ဒီလေယာတွေအကုန်လုံးကိုရှင်းရှင်းလင်းလင်းမြင်ရဖို့အတွက်နောက်ထပ် 2 ရက်ပုံစံအတိုင်းပြန်သွားရှင်နေဆိုရင်ဒီနေရာလေးကိုပြန်နှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာဆိုလို့ရှိရင်လေယာကူးတစ်စင်းတစ်စင်းလောက်ဖြစ်လာပြီဆိုလို့ရှိရင်ဒီနေရာမှာရှင်းရှင်းလင်းလင်းကျွန်တော်တို့မြင်ရမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ရဲ့လေယာတွေအကုန်လုံးကိုရှင်းရှင်းလင်းလင်းမြင်ရှင်းနေဆိုလို့ရှိရင်ဒီဟာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့လေယာတွေကိုရှင်းရှင်းလင်းလင်း
ပြီးတော့နေပြီးတော့ကျွန်တော်တို့ကဒီမှာအောက်မှာအောက်ဆုံးမှာတစ်ခုရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့ဒီကျွန်တော်တို့ကနေပြီးတော့ဒီမှာကီးမာဒီမှာဟိုကက်တစ်ခုရှင်းစီတိုင်ပုံပေါ့နော်သူကနေပြီးတော့ဒီကျွန်တော်တို့ကဒီပထမဆုံးဒီကက်မှာ editing လုပ်နေတာပေါ့เนาะနောက်ထပ်ကျွန်တော်တို့ဒီကက်ထဲကိုသွားရှင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီလိုထောက်မသွားဘဲနဲ့ဒီဟာလေးနဲ့သွားလို့ရပါတယ်เนาะဒီမှာစမ်းကြည့်ပါပြီးတော့ပြန်ရွှေ့လိုက်ကျွန်တော်ပြပါမယ်အိုကေပါဒါဆိုရင်ဒီဟာလေးကိုဘယ်လိုသုံးရတာလဲဆိုတာကိုသဘောပေါက်မိထင်ပါတယ်ကျွန်တော်တို့မူလနေရာကိုပြန်သွားရှင်နေဆိုလို့ရှိရင်ဒီနေရာလေးကိုနှိပ်လိုက်ပါ ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဗီဒီယိုမှာအကုန်လုံးကိုဗီဒီယိုအက်ဒီတင်းကိုတေချာပြုလုပ်ပြီးဆိုလို့ရှိရင်အဲ့ဒီဗီဒီယိုကိုအက်စပို့ထုတ်ရမှာဖြစ်ပါတယ်အက်စပို့ထုတ်မဲ့အရှင်ကြားတဲ့အခါကျွန်တော်တို့ဒီအက်စပို့ထုတ်မဲ့အရှင်ကြားတဲ့အခါဒီခလုတ်လေးကိုနှိပ်ပြီးတော့အက်စပို့ထုတ်ရမှာဖြစ်ပါတယ်အက်စပို့မထုတ်ခင်ကျွန်တော်ဒီအလေးကဟာလေးကိုကျွန်တော်ရှင်းပြပေးပါမယ်ဒီအလ
daga depon bo no take lo jano lo depon mho be video direct yai pi lo the shin ne so lin shin da le wo nei lai pi lo di phe ka camcorder se so da le wo nei lai lo shi yin bo no di video daga ni video direct video yai da phit par yin no di video le wo nei pi lo jano lo yai shin ne video wo direct yai pi lo the lo ya ba de nya Okay, but another video, the editing theme, I bono. Another video, I call editing low video solution. The halle go nail like bar. The export home up here, but the video go export home up here. The halle go nail like bar. The halle go nail like that. Kajaro the niama. The resolution so that you are resolution. Kajaro the 1080p. Kajaro full HD bono. At here, but we are quality. I mean, touching the solution. The ma halle net holo 1440p net holo ya bar. No, the frame rate. Frame rate ma jaro go touching the rate go thalo ya bar. I'm a standard. Send muna ni ne bono standard yes standard frame rate ga jaro di 30 frame per second bono da da le ko yue shi pe ba pi lo chano do bitrate so ra jaro video ye resolution ga ni pi lo tshe resolution cha ma twa aun lo di ma bono di ha le ko tong pi lo bitrate ko ko lo shin ne pamana a thi tong lo ya ma phit ba de da ba me bitrate mya lo shi yin di ma di niya ma di tu ye phai site ga le ji la ma phit ba de da wo do aku ya lotion de pamana apo ma mu de pi lo di video go blau
ဆောင်းလိုက်ပါဒါပြီးွားပြီဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကတော့ဒီတန်80ပြီနဲ့ပဲထုတ်တာများလေးရှိပါတယ်ပြီးတော့ဒါ different ပါဆက်ကံပြီးတော့ဒီ friend rate ကိုလည်းကျွန်တော်တို့ကဒီအောက်ကဒီဟိုပါပေါ့နော် 5 site ပုံမှာမူတည်ပြီးတော့ထုတ်လေးရှိပါတယ်ကျွန်တော်တို့လိုချင်တဲ့ 5 site အရင်ကြီးမနေဖို့လေလိုပါတယ်နော်အရင်ကြီးနေလို့ရှိရင်ဒီ Facebook တို့ဘာတို့မှာတင်လို့မရတဲ့ပြဿနာတွေပါတယ်ရှိခဲ့ပါတယ